ဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့ exterior render တွေလုပ်တဲ့အချိန်ကျရင်ပို့ပြီးတော့ detail ထည့်နိုင်အောင် support လုပ်ပေးမယ့် 3D mask script လေးကို sharing လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ဒီ script ရဲ့နာမည်ကတော့ road markings generator ပေါ့နော်အဲ့တော့ဒီကောင်ကို run ဖို့ဆိုရင်အရင်ဆုံးက 3D mask ကိုဒီ right click နှိပ်ပြီးတော့ admin နေနဲ့ run ဖို့လုပ်မယ်ပြီးွားရင် 3D mask ပွင့်လာပြီဆိုရင် script ပင်တွေက run script ထဲမှာဒီ RMG ဆိုတဲ့ဒီ script လေးကိုပေါ့နော် run ဖို့လုပ်မယ်ပြီးွားရင်ဒီ script ပင်ထဲမှာပဲ run script ကိုထပ်နှိပ်ပြီးတော့ဒီ C တွေက program file တွေက auto text ပေါ့နော်အဲဒီမှာ 3D mask 2018ထဲကနေ script ဆိုတာရှိတယ်အဲ့ဒါ script ထဲမှာမှဒီမှာ road markings generator ဝင်ပြီးတော့ဒီ macro လေးကိုပြန်ပြီးတော့ထပ်ပြီး run ပေးရတယ်ပေါ့နော်အဲ့တော့ဒီဟာပြီးသွားရင်တော့ကျွန်တော်တို့ကဒီမှာသုံးလို့အဆင်ပြေအောင်ခလုတ်လေးလုပ်ဖို့လိုတယ်ပေါ့နော်အဲ့တော့ဘယ်ထည့်ရသွားလဲဆိုရင် customize ထဲမှာ customize user interface ကိုသွားတယ်အဲ့တော့ customize user interface ထဲမှာ toolbars ထဲက category ကိုဖြည့်ချပြီးတော့ archivist tool ဆိုတာရှိရပါတော့အဲ့ဒါကို select မှတ်လိုက်တယ်ပြီးွားရင်ဒီမှာခလုတ်တစ်လေးနှိပ်လိုက်တယ်ပေါ့နော်ကြိုက်တဲ့နာမည်ပေးလိုက်မယ်ဒီမှာတော့ RMG လို့ပဲပေးလိုက်မယ်ပေါ့ပြီးွားရင်ဒီခလုတ်လေးကိုဘေးဘက်မှာထားပြီးတော့ဒီ road markings generator ဆိုတဲ့စာသားလေးကိုဒီချင်းဆွဲထည့်လိုက်မယ်ပြီးွားရင်တော့ 3D mask ကိုပိတ်ပြီးတော့ပုံမှန်တိုင်းပြန်သုံးလို့ရပါပြီအဲ့တော့ဒီ script လေးကိုကျွန်တော်တို့စပြီးတော့သုံးကြည့်အောင်เนาะအဲ့တော့အရင်ဆုံးကဒီဟာကိုသုံးမယ်ဆိုရင်ဒီ top view ကနေကြည့်လိုက်တယ်ပေါ့နော် top view ကနေကြည့်ပြီးတော့ဒီမှာ line တစ်ခုဆွဲလိုက်မယ်နော်အဲ့တော့ line တစ်ခုဆွဲလိုက်တယ်ဆွဲပြီးတော့ရင်သူကဒီ cloud လေးကိုနှိပ်လိုက်တယ်ဆိုရင်ဒီကောင်လေးကြာလာမယ်ကျွန်တော်တို့က run script ကိုနှိပ်တယ်ပေါ့နော်အဲ့တော့သူ့မှာတော့ဒီ unit တွေကဒီ3ခုပေါ့နော် millimeter ရယ် centimeter ရယ် meter ရယ်ဒီ3မျိုးပဲသုံးလို့ရတယ်တကယ်လို့လက်မသမားတွေဆိုရင်တော့ပြန်ပြီးတော့ unit ပြောင်းဖို့လုပ်မယ်ပေါ့နော်အဲ့တော့ဆိုပါစို့ဒီစင်းရ millimeter ဆိုတော့ကျွန်တော် millimeter ကိုရွေးလိုက်တယ်ပြီးမှဒါသူလုပ်လို့ရတဲ့သူ့ရဲ့ function တွေပေါ့နော်အဲ့တော့လောလောဆယ်ဒီကောင်းကိုကျွန်တော်တို့ရွေးလိုက်ပြီးတော့ကိုကဘယ်လို line မျိုးလိုချင်လဲပေါ့မူတည်ပြီးတော့ click ချက်နှိပ်လိုက်တာနဲ့သူကဒီမှာ line ဆွဲပေးသွားတယ်ပေါ့နော်အဲ့တော့အဲ့ဒီမှာ line အစိတ်အကျဲချင်းနေဆိုရင်ဒီမှာ quantity မှာသွားပြီးတော့ adjust လုပ်လို့ရတယ်အမျိုးအစားပြောင်းနေတယ်ဆိုရင်တော့ဒီကောင်ကို click ချက်နှိပ်လိုက်တယ်ဆိုရင်သူကဒီမှာ update လုပ်ရတယ်ပေါ့နော်အဲ့တော့ဆိုပါစို့ဒီဘက်ဘေးမှာ နောက် line ဆွဲနေတယ်ဆိုရင် shift နဲ့ဖိပြီးတော့ဒီဘက်ကိုပို့လိုက်တယ်ပေါ့နော်ပို့လိုက်ပြီးတော့ okay ပြီးသွားရင် line မျိုးစားပြောင်းလိုက်တယ်အဲ့တော့ဒီမှာတော့ကျွန်တော်တို့အဝါရောင် line လေးလိုချင်တယ်ဆိုရင်ဒီဘက်ဘေးမှာ color ထဲမှာသွားပြောင်းလို့ရတယ်ပြီးွားရင်ဒါကို copy ဆွဲလို့ရတယ်ဒီဘက်မှာနောက်တစ်ကြောင်းပေါ့နော်အဲ့တော့ဓမ္မဆိုလိုလဲကူကူဆွဲလို့ရတယ်အဲ့တော့ तू ကဒီ straight line နဲ့မကောက်ဆိုပါစို့ကျွန်တော်တို့ကဒီမှာ top ကနေကြည့်လိုက်တယ်ပေါ့နော်ကြည့်ပြီးတော့ဒီလိုမျိုးပေါ့နော်ဒီလိုမျိုး land avoid တွေပေါ့နော်အဲ့ဒီမှာလည်းဒီကောင်ကို apply လုပ်လို့ရတယ်သူက land အတိုင်းလိုက်ပြီးတော့ဒီကောင်ဆွဲပေးသွားတာအဲ့တော့အရန်ကိုလွယ်ကူတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ကအကြောင်းပြောင်းလို့ရတယ်အဲ့တော့ဆိုပါတော့ဒီနားမှာကျွန်တော်တို့လူကူပညာလေးလုပ်ရှင်တယ်ပေါ့နော်အဲ့တော့ဒီမှာ line လေးကိုဒီလိုမျိုးကလန့်ပြဆွဲလိုက်ပြီးတော့ဒီမှာလူကူပညာတစ်ခုကိုရွေးလိုက်တယ်ပေါ့နော်အဲ့ဒါဆိုရင်ဒီလိုမျိုး update ဖြစ်သွားမယ်အဲ့တော့ तू ကခုနအတိုင်းပဲဒီ quantity ကိုတင်လို့ရတယ်ပေါ့နော် quantity ကိုတင်ပြီးတော့စိတ်ကျဲဒီမှာပြောင်းလို့ရတယ်ပြီးရင်ဒီမှာရွှေ့လို့ရတယ်ပေါ့နော်ကိုလိုအပ်ရင်လိုအပ်တယ်လို့အဲ့တော့ဒီလူကူးမြတွေမှာတော့ဒီအကျယ်ဟိုပြင်လို့ရတယ်ဥပမာဆိုပါဆိုကျွန်တော်4မီတာလောက်ပေါ့နော်ဒီသူ့ရဲ့ဖြက်က4မီတာလောက်ထားခြင်းတယ်ဆိုတာ4မီတာပေါ့နော်အဲ့တော့ဒီမှာဆိုရင်တော်တော်များများပါပါတယ်နော်ဒီသူ့ရဲ့ line စနစ်တွေအများကြီးပါတယ်ဆိုတော့ကိုဒီမှာစိတ်ကြိုက်သုံးရုံပဲအဓိက line တစ် line ဆွဲပေးလိုက်ပြီရ line တစ် line ဆွဲလိုက်ရင်သူက auto လိုက်ပြီးတော့ adjust လုပ်လိမ့်မယ်ပေါ့နော်အဲ့တော့နောက်ထပ်ဘာလုပ်လို့ရလဲတစ်ချက်ကြည့်အောင်နော်
အဲ့တော့ဒီထဲမှာတော့သူကဒီလိုမျိုး sign နေပါတယ်ပေါ့နော်အဲ့တော့ဆိုပါတော့ကျွန်တော်တို့ကဒီမှာလူကူးမညာရှိတယ်ဆိုတော့ဒီမှာ slow ဆိုတဲ့ဟာလေးပဲဆိုပါတော့နော်အဲ့တော့သူက click ချက်နှိပ်လိုက်တာနဲ့ဒီလိုရောက်လာမယ်အဲ့တော့ rotate လုပ်မယ်ပြီးသွားရင် scale ကြီးသေးကိုပေါ့လို့ပေါ့နော်ဒါကို adjust လုပ်လို့ရတယ်ပြီးသွားရင်ဒီမှာ kilo limit ပေါ့နော်အဲ့တော့ဒီမှာလည်းတော်တော်များပါတယ်။ဘာလဲဆိုတော့ကိုယ့်ရဲ့စင်းပုံမူတည်ပြီးတော့ဒီမှာအများကြီးထည့်လို့ရတယ်ပေါ့နော်။အဲ့ဒါပြင်တော့ဘာတွေပါသေးလဲဆိုတော့ဒီမှာ menu cover တွေပါပေါ့နော်။အဲ့တော့ menu cover တွေမှာတော့ဒီမှာဆိုပါစို့ကိုကြိုက်တဲ့ဟာတစ်ခုရွေးပြီး click နှိပ်လိုက်အောင်မယ်။အဲ့ဒါဆိုရင်ဒီမှာ cover ကျလာပြီ။အဲ့တော့တိတ်ပြီးတော့အလုံးမရှုပ်တော့ဘူးနော်သူ့မှာအကုန်လုံး preset ပါပြီးသားဆိုတော့ကျွန်တော်တို့ကဒါကိုအစင်းနဲ့ယူသုံးလိုက်အောင်မယ်နောက်တော့ကြိုက်တဲ့ဟာကို click နှိပ်လိုက်ရတယ်နောက်တစ်ခုကတော့ပါသေးလဲဆိုရင်ဒီလိုမျိုး traffic sign တွေပါတယ်ပေါ့နော်အဲ့တော့ traffic sign ကကြတော့သူက 3D model ထည့်ပေးထားတာဥပမာဆိုတော့ကျွန်တော်တို့ကဒီမှာလူကူးမညာရှိတယ်ဆိုတော့ 3D base sign ပုံလေးတက်ရှင်နေဆိုရင်ဒါလေးကို click နှိပ်ပြီးတော့ဒီမှာတစ်ချက်တော့အစင်းထဲမှာ click တစ်ချက်နှိပ်လိုက်ပြီဆိုရင်ဒီကောင်ကဒီလိုမျိုးကြာလာအဲ့တော့ကိုလိုချင်တယ်လို့ဒီမှာ adjust လုပ်လိုက်အောင်မယ်နောက်တော့ဒီမှာဆိုလဲမီးပွိုင်းတွေလည်းပါတယ်နောက်တော့ click တစ်ချက်နှိပ်လိုက်တာချက်ချင်းရောက်လာပြီပေါ့ပြီးွားရင်ခုနလိုပဲကိုလိုချင်တယ်လို့ဒီမှာပြန်ပြီးတော့ adjust လုပ်လို့ရတယ်ဒါဆိုရင်ဒါတွေကိုလွယ်လွယ်ကူနဲ့ကျွန်တော်တို့ကဖန်တီးလို့ရပါပြီအဲ့တော့အဲ့ဒါပြင်သူ့မှာပါသေးလဲဆိုတော့ကျွန်တော် light tray ပေါ့နော် light tray လည်းပါတယ်အဲ့တော့ light tray သုံးနေတယ်ဆိုရင်အရင်ဆုံး top view ကနေကြည့်ပြီးတော့ line ဆွဲလိုက်တယ်နော်နောက်ပြီးွားရင်ဒီမှာ light tray လေးသွားပြီးတော့ကိုကတစ်လမ်းမောင်းလားနှစ်လမ်းမောင်းလားဒီမှာရှင်းလမ်းမောင်းထိရတယ်အဲ့တော့ဆိုပါစို့ဒီမှာနှစ်လမ်းမောင်းပေါ့နော်နှစ်လမ်းမောင်းအောင်မှာကျွန်တော်တို့က create လုပ်လိုက်တယ်ဆိုရင်ဒီကောင်ကဒီလိုမျိုး light tray ကို create လုပ်ပေးသွားမယ်အဲ့တော့ light tray ကကြတော့သူကဒီမှာတော့ဘာမှ preview မပြဘူးပေါ့နော်ကျွန်တော် camera view ကကြည့်ပြီးတော့ဒီ render ချတဲ့အခါကျတော့မှသူကဒီလိုပေါ်လာတာတွေ့လိမ့်မယ်အဲ့တော့ကျွန်တော်တို့ကဒီမှာ over debug ပေါ့နော်ပုံစံအရောင်ချိန်နေတယ်ဆိုရင်ဒီမှာ invert ကိုနှိပ်ပေးလိုက်ရတယ်ပေါ့နော်ဒါဆိုရင် over debug သူပုံစံပြောင်းသွားမယ်အဲ့တော့မှဒီအရောင်ပြောင်းခြင်းနေဆိုရင်တော့ကျွန်တော်တို့အရောင်တွေပြောင်းလို့ရတယ်ပေါ့နော်ဥပမာဆိုပါစို့ဒီမှာဆိုရင်ဒီအရောင်ပြောင်းလိုက်တယ်ပေါ့နော်ဒီဘက်ချင်းအရောင်ကိုပြောင်းလိုက်တယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ဒီ lens နဲ့ပုံမူတည်ပြီးတော့အရောင်တွေပြောင်းလို့ရတယ်အဲ့တော့ light tray တွေကိုဒီမှာဆိုလွယ်လွယ်ကူကူနဲ့ဖန်တီးလို့ရတယ်ဘာမှလုပ်စရာမလိုဘူးเนาะ line နဲ့ line ဆွဲပြီးတော့ခုနက click လေးနှိပ်လိုက်ရပါပြီအဲ့တော့နောက်ဆုံးဒီလိုပုံလေးရမှာပေါ့အဲ့တော့ဒီ script လေးကတော့ exterior render လုပ်တဲ့လူတွေအတွက်မဖြစ်မနေစောင့်ထားတဲ့ script လေးပဲဖြစ်ပါတယ်